Nescafe တောက်ရင် စုစုပေါင်း 7,000 ကျော် တက်မှုရှိ ဘလာမာဘ Telinor ဖုန်း ငွေဖြည့်ကတ်များ ရရှိနိုင်မဲ့ ခွင့်ရေး လာပါပြီ Nescafe 3-in-1 Region Aroma ထောက်ကြီးတိုင်းမှာ 100ကျပ်မှ 9,000 ကျပ် အထိ Telinor ဖုန်း ငွေဖြည့်ကတ်များ ထည့်သွင်းထားတာကြောင့် နီးစရာဆိုင်များမှာ ဝယ်ယူကန်ဆယ်ရင် ကိုချစ်တဲ့သူတွေနဲ့ ပုံမဆက်သွယ်လိုက်ရအောင် တတိယအကြိမ်မြောက် ဂျပန်မြန်မာ ချစ်ကြည်ရေးပွဲတော်ကို လာမယ့် February 4 ရက်နေ့မှာ ရွှေထွတ်တင်ကွင်းမှာ စီကားတိုက်မြိုက်စွာ ကျင်းပသွားမယ်လို့ ဒီဇင်ဘာ 14 ရက်နေ့က Sky Star Hotel မှာ ပြုလုပ်တဲ့ ရင်းစာရှင်းလင်းပွဲမှာပြောပါတယ်ဒီဘက်ကိုဥဆောင်ပြုလုပ်တာကတော့ဂျပန်တန်ယုံဂျပန်စက်မှုကုန်တဲ့အသင်းဂျပန်မြန်မာအသင်းအဖွဲ့တွေအပါအဝင်ရွှေတန်လင်ကုမ္ပဏီတို့ပဲဖြစ်ပါတယ်ဂျပန်ရွေးရာအစားအသောက်ဈေးရောင်းပွဲတွေဂျပန်နိုင်ငံရဲ့ယဉ်ကျေးမှုပြကန်းနေပါဝင်မှာဖြစ်တယ်လို့စီးပွားရေးပြကန်းနေလဲပါဝင်မှာဖြစ်ပါတယ်ညပိုင်းမှာတော့နှစ်နိုင်ငံကနာမည်ကြီးအမှုပညာရှင်တွေကဖျ
ါဝင်မယ်လို့တာတက်ရှိဟီဂူချီကဆိုပါတယ်အာမြန်မာတို့ညွန်နော်အရင်နှစ်တွေကလိုပဲခန်းခန်းနာနာဖြစ်အောင်စီစဉ်ထားတယ်ဒီပွဲတော်ရဲ့အဓိကရည်ရွယ်ချက်ကတော့ဂျပန်နိုင်ငံနဲ့မြန်မာနိုင်ငံနှစ်နိုင်ငံဆက်ဆံရေးပုံမကောင်းမှုဖို့နဲ့ရင်းနှီးမှုပုံမနှချိုင်းစေဖို့ပါဒီလိုကျင်းပတာဟာနှစ်နိုင်ငံဆက်ဆံရေးတွေပုံမရင်းနှီးစေမယ်လို့ယုံကြည်ပါတယ်ဂျပန်နိုင်ငံကထိပ်တန်းအနုပညာရှင်ဟီရာဟာရာအာယာကာနဲ့နီနီခေဇွန်နဲ့ပူးတွဲဖျော်ဖြေသွားမှာဖြစ်ပြီးအမွန်ကတော့ဂျပန်အစိုးရအကအဖွဲ့ဖြစ်တဲ့ပရစ်မာနဲ့ပူးပေါင်းဖျော်ဖြေမှာလည်းဖြစ်ပါတယ်ဖြူဖြူကျော်သိန်းနဲ့တခြားအနုပညာရှင်တွေလည်းပါဝင်အောင်မှာဖြစ်သလိုဝင်ကြီးကတော့အခမဲ့ဖြစ်ပါတယ်သူတို့အနေနဲ့ဒီပွဲကို entertainment program တစ်ခုအဖြစ်ပူးပေါင်းကူညီပေးခဲ့တာလို့ဆိုပါတယ်ဂျပန်မြန်မာချစ်ချည်ရေးလို့ပြောတဲ့နေရာမှာတော့အမားတို့ကတော့ချစ်ချည်ရေးဆိုတဲ့နေရာမှာဒါအဖက်ဖက်အများကြီးပါပါတယ်ပါတယ်ဆိုတဲ့နေရာမှာနိုင်ငံအတွက်ထောက်ကူပြုမဲ့ကဏ္ဍတစ်ခုလို့ပဲမြင်လို့ရပါတယ်အမားတို့အနေနဲ့ကျတော့ဒါ entertainment media အနေနဲ့ပဲအမားတို့ broadcast အနေနဲ့ပူးပေါင်းပေးတာဖြစ်ပါတယ် event ဆိုလို့ရှိရင်လည်းအမားတို့တက်နိုင်တော့မြန်မာနိုင်ငံသားဖြစ်တဲ့တချို့သူများရဲ့ယုံကြည်မှုကိုရလာပြီးသားကိုအယောမခံနိုင်တဲ့တချို့အမားတို့ဆက်လက်စူးစမ်းပြီးတော့သွားနေတာဖြစ်ပါတယ်ဒါကလည်းနိုင်ငံအတွက်တနည်းအားနေပြီးတော့အမားတို့ကူညီတယ်လို့အမားတို့စိတ်ထဲမှာခံယူထားပါတယ်